တရင်ပြည်သမ ्या အလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဇက်တရင်ချက်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခန့်အပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ပခောကူနိပညာတက္ကသိုလ် GDC မှတာဝန်ကျစစ်ဘက်ရေးရာလုံခြုံရေးဘွဲ့ဝင်စစ်သားကျော်နိုင်ဝင်းကိုဝန်ဖန်းစဉ်ပြစ်ခတ်မှုဖြစ်ပြီးစာရပစစ်သားတည်ဆုံးခဲ့ကစစ်တပ်တို့လုံလုံနေသူတဦးကိုလည်းရှင်ဖန်းစီရမိတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်မကွေးတိုင်းပခောကူနိပညာတက္ကသိုလ် GDC မှတာဝန်ကျနေတဲ့စစ်ဘက်ရေးရာလုံခြုံရေးဘွဲ့ဝင်စစ်သားကျော်နိုင်ဝင်းကိုဝန်ဖန်းစဉ်မှာပြစ်ခတ်မှုဖြစ်ပွားပြီးတော့စာရပစစ်သားတည်ဆုံးသွားတယ်လို့စော်တန်းဝိုင်ရဆို PDM မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်အေဘီလာ24ရက်နေ့မနက်9:00နာရီချိန်မှာပခောကူနိပညာတက္ကသိုလ် GDC စစ်တပ်ကစခန်းမှာတာဝန်ကျထမ်းဆောင်နေတဲ့ပခောကူမြို့အခြေစိုက်တပ်19နှစ်မှစာရပစစ်သားကျော်နိုင်ဝင်းကိုလက်ပေးဆိုင်မှာဝင်ရောက်ဖမ်းဆီးရမှာအဖမ်းမခံမဲ့ထွက်ပြေးရန်စ조사ခြင်းနဲ့ကူးကန့်ခြင်းတွေကြောင့်အသေးပြက်ခတ်ဖမ်းဆီးခဲ့ရတယ်လို့သိရပါတယ်။သူကစာရပကကျောင်းလေကနဲ့ GDC ကတောင်ပန်းမြောက်ပန်းငါးဖားလုံလောက်လေးပဲကွာ။ငကိုကသူကကျောင်းလေကဂိမ်းမှာတာဝန်ကျတာ။အဲဒီမှာကသူကဂိမ်းပို့နဲ့အဆင်မပြေတော့ GDC ဂိမ်းကိုပြန်ပြောင်းသွားတာ။သူကဂိမ်းစားချကလေးကနေတာ။ GDC ဂိမ်းကြီးကလက်ပေးဆိုင်မှာဝင်ဖမ်းတော့သူကိုပြန်လဲကိုကံဖို့လောက်တာနဲ့အသေးပြတ်တက်လိုက်တာသူမကဘာလည်းနဲ့မှမရှိဘူးသူထဲမှာတော့အတွင်းထဲကသတင်းပေးတွေရှိတယ်အဲ့ဒီချက်လက်တွေတော်တော်များများကိုရားခဲ့တယ်လို့စော်တန်းဝိုင်ရဆို PDF တပ်ဖွဲ့မှတာဝန်ခံကိုအောင်မောင်းကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောခဲ့ပါတယ်အဆိုပါစစ်စင်ရေးများကိုစော်တန်းဝိုင်ရဆို PDF ကနမ်မိကြောင့်စစ်စင်ရေးဖြစ်ဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းထပ်မံပြီးစစ်တပ်အတွက်သတင်းပေးလုံဆောင်နေသူတဦးကိုလည်း PDF တပ်များကဖမ်းဆီးရရှိထားကြောင်းသိရှိရပါတယ်ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့ဝက်လူးနေမြေရဲစခန်းကနေအိမ်စည်းကားနဲ့ထွက်လာတဲ့စစ်သားနဲ့ရဲများကိုတိုက်ခိုက်မှုမှာအကြမ်းဖက်စကောက်စီတပ်ဖွဲ့ဝင်များဒဏ်ရာများနဲ့ထွက်ပြေးသွားခဲ့ပြီးတော့စစ်သားနဲ့ရဲများကြံရင်ခဲ့တဲ့ကားနှစ်စီးကိုမီးရှို့ရှင်းလင်းလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းနထိုးကြီးမြို့နယ်ဝက်လူးနေမြေရဲစခန်းကနေအိမ်စည်းကားနဲ့ထွက်လာတဲ့စစ်သားနဲ့ရဲများကိုတိုက်ခိုက်ခဲ့ရမှာဒဏ်ရာများနဲ့ထွက်ပြေးသွားတာကြောင့်ကြံရင်ခဲ့တဲ့ကားနှစ်စီးကိုမီးရှို့ရှင်းလင်းခဲ့တယ်လို့မြင်းချမ်းခရိုင်အမှတ်လေးတပ်ရဲ့နထိုးကြီး PDF တပ်ဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောခဲ့ပါတယ်။ယမနေ့အပိလ24ရက်နေ့မနက်ရှင်းနိုင်ဝဲခတ်မှာမြင်းချမ်းမြို့နယ်ဝက်လူးနေမြေရဲစခန်းကနေအိမ်စည်းကားနှစ်စီးနဲ့ထွက်လာတဲ့ကျမ်းဘက်စစ်သားနဲ့ရဲများကိုဝက်လူးကျေးရွာတွင်းမှာပြစ်ခတ်တိုက်ခိုက်ခဲ့ရာအကျမ်းဘက်စစ်သားနဲ့ရဲများကဒဏ်ရာများနဲ့ထွက်ပြေးသွားကြကြောင်းဒါပြန်၎င်းတို့စီးနှင်းလာတဲ့ကားများကိုလည်းထားပြီးထွက်ပြေးသွားခဲ့တာကြောင့်ကြံရှိနေတဲ့ကားနှစ်စီးပေါ်ကခြောက်လုံးဖြူတနက်တက်လက်ပါဝင်ဖုန်းတစ်လုံးစကားပြောဆက်တစ်လုံးနဲ့ငွေသားတစ်ချို့ကိုတင်ဆက်ရရှိခဲ့ကြောင်းအဲဒီနောက်ကားနှစ်စီးလုံးကိုမီးရှို့ရှင်းလင်းလိုက်ကြောင်းသိရပါတယ်ကားပေါ်မှာကနှစ်စီးဆိုတော့ရှစ်ကောင်လောက်ပါမယ်စစ်ခွေးရောရဲခွေးရောပါမှာပေါ့သူတို့ဘက်ကရန်ပစ်တာလောက်ပဲရှိတယ်အားမပြတ်မပြတ်ပဲနဲ့ထွက်ပြေးသွားတာထိခိုက်မှုကတော့များနိုင်တယ်တင်ဆုံးတာရှိမရှိကတော့စုံစမ်းဆဲပါလို့မြင်းချမ်းခရိုင်အမှတ်လေးတရင်နထိုးကြီး PDF တပ်ဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုမြင်းချမ်းခရိုင်တရင်လေးနထိုးကြီး People Defense Force နဲ့နထိုးကြီးပကပတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မှုရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့တယ်လို့သိရပါတယ်နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့မြန်မာစစ်သားနဲ့နေသားဆောင်ရဲ့288ဦးကိုချင်းတွင်းစစ်သည်မော့နဲ့ဒီကနေ့မြန်မာနိုင်ငံကိုပြန်ပို့တဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးလာတဲ့မြန်မာဘက်ကဂျမတ်စစ်သားနဲ့နေသားဆောင်ရဲ့288ဦးကိုဒီကနေ့မြန်မာနိုင်ငံကိုပြန်ပို့လိုက်တယ်လို့ဘင်္ဂလားဒေ့ရှ်ကလာတဲ့သတင်းများအရသိရပါတယ်။မြန်မာနိုင်ငံမှာချင်းကျနေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား193ဦးကိုဘင်္ဂလားဒေ့ရှ်နိုင်ငံသို့ပြန်လည်ပို့ဆောင်ရန်တင်ဆောင်လာတဲ့မြန်မာရေတပ်ရဲ့ချင်းတွင်းစစ်သည်မော့ဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုယမန်နေ့ကရောက်ရှိလာခဲ့ကြောင်းအဆိုပါချင်းတွင်းစစ်သည်မော့နဲ့ပဲမြန်မာစစ်သားနဲ့နေသားဆောင်ရဲတပ်ဖွဲ့ဝင်288ဦးတို့ကိုဘင်္ဂလားဒေ့ရှ်အစိုးရကဒီကနေ့မြန်မာနိုင်ငံသို့ပြန်လည်ပို့ဆောင်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်။ဒီကနေ့မနက်9နာရီချိန်မှာဘင်္ဂလားဒေ့ရှ်အစိုးရကမြန်မာစစ်သားနဲ့နေသားဆောင်ရဲ288ဦးကိုတင်းကျပ်တဲ့လုံခြုံရေးနဲ့ကော်ပစားမှရှိတဲ့စိတ်ခံတရားကိုတွန်းတင်မော့နဲ့ခေါ်ဆောင်လာခဲ့ပြီးတော့မြန်မာရေတပ်ရဲ့ချင်းတွင်းစစ်သည်မော့ထံကိုလွှဲပြောင်းပေးလိုက်တယ်လို့သိရပါတယ်။အဆိုပါမြန်မာစစ်သားနဲ့နေသားဆောင်ရဲများကိုဘင်္ဂလားဒေ့ရှ်ပြည်ထောင်စုဝန်ကြီးဌာန BGB ခရိုင်အုပ်ချုပ်ရေးမှူးရဲတပ်ဖွဲ့ဒေသန္တရဂျမားရေးအာဏာပိုင်နဲ့ကမ်းခြေဆောင်တပ်ဖွဲ့တို့ကမြန်မာစစ်ကောင်စီတပ်ဖွဲ့ထံကိုစနစ်တကျလွှဲပြောင်းပေးလိုက်တယ်လို့သိရပါတယ်။မြန်မာစစ်သားနဲ့နေသားဆောင်ရဲတွေဟာယခုနှစ်စာမိုင်းမှာလဲဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုပထမတုပ်ဖြစ်တပ်ဖွဲ့ဝင်ပေါင်း330ဦးထွက်ပြေးခဲ့ကြပြီးတော့ဖေဖော်ဝါရီလ15ရက်နေ့မှာမြန်မာနိုင်ငံသို့ပြန်လည်ပို့ဆောင်ခဲ့ရကြောင်းလည်းသိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ဒဝဲမြို့နယ်မော်တာစစ်တပ်စခန်းကို KNL နဲ့ပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်စစ်မှောင်အကြမ်းမဲ့စစ်သားအလုံးထိုင်းနိုင်ငံနဲ့ထွက်ပြေးသွားတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။တနင်္လာတိုင်းဒဝဲမြို့နယ်ထိုင်းမြန်မာနယ်စပ်မှာရှိတဲ့မော်တာစစ်ကောင်စီတပ်စခန်းကို KNL နဲ့ပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်စစ်မှောင်အကြမ်းဖက်စစ်သားအလုံးထိုင်းနိုင်ငံကိုထွက်ပြေးသွားတယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်။ယမန်နေ့အေဘီလာ24ရက်နေ့က KNU KN မြို့သားစီယုံကော်တူးလေအုပ်ချုပ်နယ်မြေဗိတ်တဝဲခရိုင်ဒီမိုးဘွားအတွင်းမှာရှိတဲ့အာဏာသိမ်းချမှတ်စစ်ကောင်စီရဲ့မော်တာစစ်ကောင်စီတပ်စခန်းကို KN မြို့သားလုံမြောက်ရေးတပ်မတော် KNL တပ်မဟာ၄ပါဝင်တပ်မဟာ6စစ်တီတော်များနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရမှာ။အကြမ်းဖက်စစ်ကောင်စီတပ်သားများအလုံးထိုင်းနိုင်ငံဘက်ကိုထွက်ပြေးသွားပြီးတော့စခန်းသိမ်းပိုက်ရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါစစ်တပ်စခန်းက1969ခုနှစ်ကတည်းကအကြမ်းဖက်စစ်ကောင်စီရဲ့ခမာရ19
တယင်ကတပ်သားများလာရောက်ချေချနေထိုင်တဲ့တယင်တစ်ခုဖြစ်ကြောင်းယခုကမှဂျမက်စစ်သား40ခန်းနဲ့တပ်ဆွဲထားခြင်းဖြစ်ပြီးအဆိုပါဂျမက်စစ်တပ်စခန်းတွေကနေလက်နက်34လက်နဲ့ခရဲအမျိုးအများကိုတင်ဆက်ရမိခဲ့တယ်လို့သိရပါတယ်။စခန်းမှာရှိတဲ့စစ်သားတွေကထွက်ပြေးသွားတော့စခန်းကိုအလွယ်တကူပဲသိမ်းပိုက်ရရှိပါတယ်။လက်နက်တွေပါထားပြီးတော့ထွက်ပြေးကြတာလက်နက်30ကျော်နဲ့လက်နက်ကြီးတွေအပါအဝင်ခရဲနေရပါတယ်။စခန်းကိုတော့အပိတ်သက်နေမြေရှင်းလင်းပေးပါပြီလို့ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းစစ်ဒေသတရင်ရှင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုခဲ့ပါတယ်။အဆိုပါမော်တာစခန်းကို KNL ဦးဆောင်တဲ့တော်လန်ကြီးတပ်များကသိမ်းပိုက်ပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်ဘက်ကလေကြောင်းတိုက်ခိုက်မှုများလှုံ့ဆော်ခဲ့ကြောင်းလည်းသိရပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တရင်ကတော့ရင်းမျိုးနဲ့ကြုံငဲရွာပြည်သူစစ်ကောင်ဆောင်နှစ်ဦးကို PDF တပ်ဖွဲ့ကဖမ်းဆီးစစ်မှတနက်လူပြီးပြစ်ခတ်ခြင်းကြောင့်အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားပြီးနှစ်ဦးစလုံးတင်ဆုံးခဲ့ကတနက်ကိုလက်နဲ့ခရမ်းများတင်းဆက်ရရှိခဲ့တဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်။မွန်ပြည်နယ်ရေးမြို့နယ်ခေါ်စားမြို့ကွယ်ကြုံငဲကြီးဝါမှာရှိတဲ့ပြည်သူ့စစ်ခေါင်းဆောင်နဲ့ဒုခေါင်းဆောင်တို့ကို PDF တပ်ဖွဲ့ကဖမ်းဆီးပြီးစစ်ဆေးနေစမှာတနက်လူပြစ်ခတ်တာကြောင့်ပြန်လည်ပြစ်ခတ်မှုဖြစ်ပွားပြီးပြည်သူ့စစ်ခေါင်းဆောင်နှစ်ဦးစလုံးတင်းဆုံးသွားခဲ့တယ်လို့ဒေါနာစစ်ကြောင်းမှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောခဲ့ပါတယ်။ April 23ရက်နေ့မနက်9:00နာရီချိန်ခန့်ကခေါ်စားမြို့ကွယ်ကြုံငဲကြီးဝါမှာရှိတဲ့ပြည်သူ့စစ်ခေါင်းဆောင်တင်ဝင်းခေါ်အဝင်းနဲ့ဒုခေါင်းဆောင်တင်ဝင်းတို့အပါအဝင်9ဦးကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့ရမှာ။M4 ကပိုင်2လက်၊ကိုလုံပြောင်းချောတနက်2လက်၊380ပြင်စတို2လက်၊ကိုလုံအတူတလက်၊ point 23တူတလက်၊2မီတလက်၊လက်ပစ်ပုံ4လုံ5.56ကြီးပေါက်4ခု5.56ကြီးပေါက်385တောင်း၊ကိုလုံကြီး58တောင်း380ကြီးတောင်း50 point 23ကြီး51တောင်းဓာတ်တလက်စကားပြောဆက်3လုံစကားပြောဆက်အာသွင်းကုန်2ခု equipment 2ခုရေဘူးတလုံးမှန်ပြောင်းတစ်ခုလုံးနဲ့အတူဖမ်းမိခဲ့တယ်လို့သိရပါတယ်။အဲလိုဖမ်းဆီးပြီးတဲ့နောက်ဒေါ်လာအိမ်မမိတ်တမ်းများကစစ်ဆေးခဲ့ပြီးတုံးကိုပြန်လုပေးကောင်ပြည်သူ့စစ်ခေါင်းဆောင်တင်ဝင်းခေါ်အဝင်းနဲ့ဒူခေါင်းဆောင်တင်ဝင်းတို့ကိုဆက်လက်စစ်ဆေးမေးမြန်းနေစဉ်တွင်တင်းဆဲထားတဲ့လက်နက်တွေကိုလူယူပြီးပြက်ခတ်ရကားနေရဲဘော်တအုပ်မစိုးရင်ရဒဏ်ရာရရှိခဲ့တာကြောင့်ပြန်လည်ပြက်ခတ်ခဲ့ရမှာ။အဆိုပါပြည်သူ့စစ်ခေါင်းဆောင်နှစ်ဦးစလုံးပွဲချင်းပြီးတည်ဆုံသွားခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့ဖမ်းပြီးတော့ထိန်းသိမ်းလာပြီးစစ်နေတဲ့ချိန်မှာအဲဒီနှစ်ယောက်ကလက်နက်လုပြီးတော့ပြန်ပစ်လို့လေ။အဲဒါကြောင့်ပြက်ခတ်ရှင်းလင်းလိုက်တာပါလို့ဒေါနာစစ်ကြောင်းမှတာဝန်ရှိသူတူကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။တည်ဆုံသွားတဲ့ပြည်သူ့စစ်ခေါင်းဆောင်နဲ့ဒုစစ်ခေါင်းဆောင်တို့ဟာအာဏာသိမ်းစစ်ကောင်စီရဲ့စစ်မှုထံဥပဒေကောင်ထည်ပေါ်ရေးတပ်သားစုဆောင်ရေးနဲ့ရဲသားပြည်သူများအားလက်နက်ကင်ချင်းချောက်ချင်းတွေပြုလုပ်နေတာကြောင့်ဂျီဝါနေပြည်သူတွေကလက်နက်ဖြုတ်သိမ်းပေးရန်နဲ့ရေးယူပေးပါရန်တိုင်ကြားခဲ့တာကြောင့်တွားရောက်ဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါဖမ်းဆီးမှုကိုပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနာစစ်ကြောင်းမွန်ပြည်တော်လှန်ရေးတပ် MSRF ရေးသိမ်းကဒေါနာစစ်ကြောင်းလုံခြုံရေးတပ်ခွဲကံပေါက်ဒေသပြည်သူ့ကာကွယ်ရေးဖွဲ့ KPDF ဒေါနာတပ်ခွဲ၄နဲ့ဒဝဲကာကွယ်ရေးဖွဲ့ DDT ဒေါနာတပ်ခွဲ9တို့ကပူးပေါင်းကလှုပ်ဆောင်ခဲ့တယ်လို့ဒေါနာစစ်ကြောင်းမှတာဝန်ရှိသူတဦးကပြောဆိုပါတယ်အဲ့နောက်နာဆာကဥက္ကဋ္ဌကြီးကိုကိုချင်းစာမိကြပြီမဟုတ်လားလို့ဇော်မဲလုံးကမေကွန်ထုတ်ပြန်ကြောင်းတော်လန်စာရေးဆရာကခုလိုရေးသားဖော်ပြထားပါတယ်။မြ ாரி မျိုးတွေက PDF တွေတေးပေါက်ခဲ့တဲ့တရင်2ခု5ရဲ့အလန်တိုင်းမှာမဟာလာရဲ့တမတော်သား2ဦးက BGF တွေအကူအညီနဲ့အလန်ပြန်တင်နိုင်ခဲ့ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော်လန်ရေးဘက်ချမ်းမှမခံချိမခံတာနဲ့ပောက်ကွဲတဲ့သူကပောက်ကွဲဒေါသထွက်သူကထွက်ကိရင်လက်နက်ကင်ဖွဲ့တွေကိုမချေနှက်တဲ့သူကမချေနဲ့စိတ်ပြတ်တဲ့သူကစိတ်ပြတ်အစင်းကိုဘိန်းတက်ပေးတဲ့ကောင်ကတက်ပေးစောချက်သူကိုစောင်းမြင်ကတ်တဲ့သူကကတ်စောစာလုံးကိုဆဲတဲ့သူကဆဲနေအိုးအော်တောင်းနေနေဖြစ်နေကြပါတယ်။အနည်းချုပ်လိုက်ရင်တော့တိမ့်ပိုက်ပြီးသားမျိုးကိုလက်လွတ်ပေးလိုက်ရတဲ့အတွက်ကြောင့်ပါ။အဲ့ဒီချိန်မှာဗိုလ်ချုပ်ဇော်မဲလုံးကအခုလိုပြောဆိုလိုက်ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကြောင့်အနုကြီးပေါ်မှနောက်လိုက်တွေကိုပြောချင်တယ်။မြားရီတရင်နှစ်ခွန်5မှာလမ်းထောင်ရုံလေးနဲ့အဲ့လောက်တဲတဲလို့ခန်းစားနေရင်တနိုင်ငံလုံးမှာမျိုးပေါင်း50ချုပ်ကိုလက်လွတ်ပေးထားရတဲ့တမတော်ကာကွယ်ရေးဦးစီးချုပ်နာဆာကဥက္ကဋ္ဌကြီးတေးစီသူဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့ရင်ထဲမှာဘလောက်တောင်တောကတွေများနေမယ်ဆိုတာစဉ်းစားကြည့်လို့ပြောချင်တယ်။ဒါတောင်မြားရီမျိုးကိုအလံမဲထောင်ရသေးတယ်။မထိန်ချုပ်နိုင်သေးဘူး။စစ်ကူတွေမရောက်သေးဘူး။တင်ငန်းကြီးအောင်ဘီဝါကုန်းကြီးရောအချားတက်ရင်3-4ခုရောလက်လွတ်ထားရပါတယ်။ပို့လိုက်တဲ့စစ်ကူတွေစီကတင်ကားတွေ၊လေရင်ပစ်တွေ၊စစ်ကားတွေနဲ့အချားလက်နက်ခဲယမ်းတွေလည်းမြောင်များစွာဆုံရှုံသွားရတယ်။စစ်တီတွေရဲ့အတပ်များတွေလည်းတော်တော်များများဆုံရှုံနေရတယ်။ဒါပေမဲ့လည်းနောက်ဆုံးပိတ်အနေနဲ့ဝမ်းသာစရာပေါ့ဗျာ။အခုဆိုရင်နူအီးဘောမားတွေနဲ့နီပိတ်နောက်လိုက်တွေဟာကျုပ်တို့နာဆကာဥက္ကဋ္ဌကြီးရဲ့တောကတွေကိုသူတို့ရဲ့ခန်းစားချက်နဲ့နိုင်ရှင်ပြီးကိုချင်းစာသွားကြပြီဗျာတဲ့ငိုးမဇော်မဲလုံးရေမြားဝတီကမြားဝတီမာလကမာလာပဲလက်ခွေးမှာကိုချင်းစာစရာမရှိဘူးနင်းအလန်နိုင်ကငါတို့ကလေးတွေတင်းနဲ့ပန်းထားပြီးတော့တွီဆိုပြီးတည်ရောထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ